င်္ဂလာပါဒီနေ့မှာတော့ဒီ Windows computer တွေ Macbook တွေပေါ့နော်အဲ့ဒီဟာတွေကိုကျွန်တော်တို့အချိန်ဘယ်လောက်ကြာတဲ့အချိန်မှာတန်ရှင်းရေးလုပ်တင်တယ်လဲဘာကြောင့်လုပ်တင်တယ်ဆိုတဲ့အကြောင်းအရာလေးကိုမျှဝေပေးချင်တာဖြစ်ပါတယ်ဘယ်အချိန်မှာလုပ်တင်လဲဆိုတော့ကျွန်တော်တို့ Randy ကုန်ပြီးတဲ့အချိန်ပေါ့နော်ဒီနှစ်ရဲ့နောက်ပိုင်းရောက်လို့ရှိရင်တော့ကျွန်တော်စပြီးတော့လုပ်တင်ပါတယ်ဘာကြောင့်လုပ်တင်လဲဆိုတော့ကျွန်တော်တို့ကြာလာတဲ့အချိန်မှာဒီဖုန်းတွေဒီကွန်ပျူတာတွေတော့ဖုန်းတွေကဝင်နေပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီကွန်ပျူတာရဲ့အတွင်းဘက်မှာရှိတဲ့အစိပ်ပိုင်းတွေကိုကျွန်တော်ထိခိုက်ပြီးတော့မလိုအပ်ဖက်မဲ့ကွန်ပျူတာပျက်စီးဆုံးရှုံးနိုင်တယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့maintenance လုပ်တင်ပါတယ်အိမ်မှာလုပ်ချင်တဲ့သူတွေလည်းလိုက်လို့ရအောင်လို့ကျွန်တော်ဘယ်လိုလုပ်ရတယ်ဆိုတဲ့ဟာလေးကိုကျွန်တော်အသေးစိတ်ပြပေးမှာဖြစ်ပါတယ်။ဘာပစ္စည်းလေးတွေလိုအပ်တယ်ဆိုတာလည်းကျွန်တော်ပြောပေးပါမယ်။တန်ရှင်းလုပ်တဲ့အခါမှာတော့ကျွန်တော်တို့ဒီပစ္စည်းလေးတွေလိုပါတယ်။ Okay ဒါတော့ကျွန်တော်လက်ဆောင်ရထားတဲ့ဘူးလေးပေါ့နော်။ဒီထဲမှာဗာလေးပါလဲဆိုတော့ကျွန်တော်ဒီပစ္စည်းလေးတွေပါပေါ့။ဒါကတော့ကျွန်တော်တို့ brush လေးပေါ့နော် brush အပျော့လေးပေါ့နော်။ဒါကတော့ကျွန်တော်တို့ဒီဖုန်လေးမှုတ်တဲ့အားလေးပေါ့နော်။ဒါကတော့ကျွန်တော်အဝတ်လေးပေါ့နော်။ဒီဒါလေးတွေလိုပါတယ်။တကယ်လို့ပေါ့နော်ဒီလိုမျိုးပစ္စည်းလေးတွေအိမ်မှာမရှိဘူးဝယ်ဖို့ခက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါမျိုးရှိမှမဟုတ်ဘူးဒါမျိုးနဲ့အလားတူပစ္စည်းလေးရှိရဆိုလို့ရှိရင်လည်းကျွန်တော်တို့လုပ်လို့ရတယ်ပေါ့နော်ဒီ brush ဆိုလို့ရှိရင်ကျွန်တော်တို့make up လိမ့်နဲ့ brush လိုဟာမျိုးလေးလည်းရတယ်သွားတိုက်တန်အပျော့လေးဆိုလည်းရတယ်ပေါ့နော် okay ဒါမျိုးဆိုလို့ရှိရင်လည်းကျွန်တော်တို့လေးမုတ်တဲ့ဟာလေးပေါ့လေးမုတ်တဲ့ဟာဆိုလို့ရှိရင်လည်းကျွန်တော်တို့အိမ်မှာရှာကြံပြီးတော့ဒါမျိုးနဲ့ဆင်တူဘာရှိမလဲပေါ့အဲ့ဒါလေးအစားထိုးပြီးတော့သုံးလို့ရပါတယ်ကျွန်တော်အဝတ်ကတော့ပေါ်မှာပေါ့နော်အဝတ်ကတော့ကျွန်တော်တို့ဒီ microfiber လေးဖြစ်ရင်တော့ပိုကောင်းတာပေါ့နော်ဒီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တန်ရှင်းလုပ်ပြရတယ်ပထမတော့ကျွန်တော်တို့ school လေးတွေလိုက်ပြီးတော့ဖြုံးမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ခုနကတော့ကျွန်တော်ပြသွားတဲ့ brush အနုလေးနဲ့လိုက်ပြီးတော့ဖုံရှိတဲ့နေရာလေးကိုခပ်ပွားလေးလိုက်ပြီးတော့ဖုံလေးတုပ်ထုတ်မယ်ပေါ့နော်လေးနဲ့ကျွန်တော်ပေါ်လိုက်ပြီပေါ့နော်ကျူးကြရမှရှိတဲ့ဖုန်းလေးတွေကျွန်တော်ရှင်းထွက်သွားအောင်လို့လေးနဲ့ဖြည်းဖြည်းလေးလိုက်မှုတ်မယ်ပေါ့နော်ပြီးရဆိုရင်တော့ကျွန်တော်ဒီကာဘာအဖုံးမှရှိတဲ့ဖုန်းလေးကို brush လေးနဲ့ခါထုတ်လိုက်မယ်ပေါ့နော်ပြီးဆိုရင်ကျွန်တော်ဒီလေးပို့တဲ့ဟာလေးနဲ့ကြိုးကြဖုန်းလေးတွေကိုလိုက်ပုံမယ်
ပြီးရင်တော့ကျွန်တော်အဝယ်လေးနဲ့ခပ်ဖွားဖွားလေးလိုက်ပြီးတော့တုပ်လိုက်မယ်ပေါ့နော်ဒီဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီcleaning လုပ်တဲ့ process လေးပြီးသွားပြီပေါ့နော်ကျွန်တော်ဒီမှာတိတ်ပြီးခက်ခဲတာမရှိဘူးဒီမှာပေါ်ကကြတော့ကျွန်တော်တို့မကြသေးခင်ကတန်ရှင်းတစ်ခေါက်လှုပ်ထားတဲ့ဟာဆိုတော့ဒီတစ်ခေါက်လှုပ်တဲ့အချိန်မှာအချိန်သိမ့်မကြသေးတော့ဖုံသိမ့်မရှိဘူးပေါ့နော်အဲဒါချို့ဒီနှစ်ပေါင်းတော်တော်လေးကြာတုံးထားပြီး cleaning မလုပ်ဖြစ်တဲ့ Macbook တွေဆိုရင်တော့အထဲမှာဖုံကတော်တော်များတယ်ပေါ့နော် Macbook မှမဟုတ်ဘူး laptop တွေ desktop တွေလည်းများတယ်ပေါ့အဲ့တော့ကျွန်တော်တန်ရှင်းရေးကိုဒီအဆင့်တိုင်းလေးပဲလုပ်သွားလို့ရပါတယ်ကျွန်တော်အခုလုပ်ပြသွားတွေကိုကိုယ်တိုင်လိုက်လုပ်ဖို့အခက်အခဲရှိရဆိုလို့ရှိရင်ကျွန်တော်တို့ဆိုင်မှာတန်ရှင်းလုပ်တဲ့ဝန်ဆောင်မှုတွေရနေပြီဆိုတဲ့အကြောင်းကိုလည်းကျွန်တော်ဒီကနေပြီးတော့တင်ကောင်းလေးပါလိုက်ချင်ပါတယ်။ Okay ကျွန်တော်ဒီနေ့မျှဝေပေးတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲ။နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြတာပေါ့။ကျေးဇူးတင်ပါတယ်။